อ๋อจีแอปก็เลยก็ต่อเลี้ยวเก่าเนี่ยโอ้ที่ว่าเราสรุปเชื่อเลี้ยวซาเปียนจ่าเลยไอ้มาดามแม่ก็ยังแต่งเพื่อการเมืองเนาะอ๋อจีเลี้ยวอพลิเคชันนี้เนี่ยกว่าต้องมีมาเลี้ยวซาเปียนจ่าไปไหมสรุปเชื่อแต่งเพื่อการเมืองเนี่ยเปียวโอ้ไม่มีสรุปเลยอ๋อกว่าติดซาลาเตมิอาเป็นลมโยสุยเลี้ยวเส้นเวลาไม่เลสว่ากว่าไม่รู้จะบุกเนาะจะเจ้าก็ยังต้องบอกจ่าเลยจะเจ้าก็ทุกที่เอเดีย สักเล็บเรนี่แปดตัวสักเล็บบ่เนาะตัวสกรีนไทม์เลยมันหกบุตรเปเปอร์เลยเนี่ยเรื่องว่าส่วนนี้ตัวคลีตัวมีสิบเจ็ดสิบมาเลยปูเสียมลูกสาวลีเลยพับยาเลยเปลี่ยนดีลูฮาลีเลยทับบอลอะไรข้าจะตัวจะเล่นนิ่งเรื่องว่าปูบีว่าแฮปปี้เพล่าบ่เนาะ เนี่ยตีละลงเนี่ยตลาดเราแถวซาตีเลยบ่เนาะแล้วดีแล้วนี่แอปพลิเคชันอ๋อตัวจะชาร์จดีสักเลี้ยวบ่เบรนี่แปดบ่เนาะอะไรเดียวน้ำมีโอชีเอ้ยน้ำมีก็กูรันเลยคลีมีส์อ๋อน้ำมีคลีตัวแล้วนี่ตรงเตะเลยฮาร์ลีย์ส์อ๋อยังเซเว่นซาร์เลยอะไรวันนี้เบียร์เปอร์ฟิชกูตีเลยไอ้ยานี่จะเซ็งกูดีเนี่ยมาซาบีอ๋อตัวเนี่ยมาในเงี้ยมาลอนชิ่งลูกเตะบ่เนาะแล้วน้ำมีก็ที่พ่อมาลาบีอ๋อกูตีฮาร์ลีย์ส์แชร์ริง
strain လုပ်ပေးတဲ့ကတ်လေးတွေပါတယ်လို့လည်းပြောရမှာပေါ့နော်။ဆိုတော့ပညာရေးလို့ပြောတဲ့အခါမှာကျမတို့ကနှမျိုးခွဲပြီးတော့ပြောရမှာပေါ့နော်။ IQ ရှိမယ်, EQ ရှိမယ်ပေါ့။ IQ ဆိုတာကတော့သူ့ရဲ့ဉာဏ်ရည်ပေါ့နော်။ဖြတ်ထုတ်ဉာဏ်ကောင်းတာ၊စာမျိုးပွဲမှာအမှတ်တွေအများကြီးရတာ၊သင်္ချာတွေကောင်းကောင်းထင်ရှင်းနိုင်တာ၊ပြဿနာတက်လာရင်ပြဿနာဖြစ်လာလို့ရှိရင်အမြန်ထင်ရှင်းနိုင်တာပေါ့နော်။ပြောရင်တော့သူကဉာဏ်ကောင်းတယ်ဆိုတာမျိုးပေါ့နော်။ဟုတ်ကဲ့။ကျမကတော့ဒီကလေးနဲ့ပေါ့နော်မိခင်နဲ့ကလေးပညာပေးစာတွေကိုရေးတဲ့ Jessica Moses ဖြစ်ပါတယ်ဒီဒီ Bedfish မြန်မာရဲ့ application ရဲ့နောက် Brainy Pad လို့ခေါ်တဲ့ဒီအင်္ဂလိပ်စာလေးလာရေး device လေးပေါ့နော်အဲ့ဒါရင်းနဲ့ပတ်သက်ပြီးတော့မိတ်ဆက်ပွဲလုပ်တဲ့အခါမှာကျမရဲ့ပရိသတ်တွေကိုလည်းပြောပြရင်းနဲ့ပေါ့နော်ဒီနေ့ပညာရေးရဲ့အရေးကြီးပုံအင်္ဂလိပ်စာရဲ့အရေးကြီးပုံလေးတွေကိုလာရောက်ဟောပြောပေးတာပါရှင့်အော်ဒီ app ကလေတော်တော်လေးကိုကောင်းတယ်ဟိုဒီပါဘူးဆိုလို့ရှိရင်ကလေးကိုစာပြန်ပြတယ်အိမ်မှာဒါပေမဲ့ကိုယ့်ရဲ့အတန်ဖက်ကမမှန်ဘူးပေါ့နော်အဲ့တော့ဒီလိုမျိုး application လေးနဲ့ကိုကသုံးမျိုးမှကလေးတွေကိုစာပြန်ပြပေးမယ်ဆိုလို့ရှိရင်အတန်ဖက်လည်းမှန်တယ်ပြီးတော့ဟိုအမေမေဆိုတော့လေအဲ့လိုကိုကစာလာတင်မေးရဘယ်လိုမျိုးဆိုရင်ကလေးစိတ်ဝင်စားမလဲဆိုတာကမလုတ်သက်ဘူးပေါ့နော်။ဒါပေမဲ့ဒီ application လေးကကျတော့ကိုကလိုပုံမြင်ဖတ်တဲ့ဆိုလဲဟိုပုံမြင်ဟိုကာတွန်းလေးကလှလှလေးနေပေါ့။အဲ့တော့ကလေးတွေကစာတင်လို့တင်တယ်ဆိုတော့သူကတတိမထားမျိုးသူတို့အနေနဲ့ကလိုကာတွန်းစာအုပ်ဖတ်ပြရတယ်အဲ့လိုပေါ့။သူတို့ရဲ့ entertainment time တစ်ခုလိုမျိုးပုံစံမျိုးနဲ့ပဲတွားတော့လေစာတင်ရတာအရန်လဲသူတို့စိတ်ဝင်စားတယ်အဲ့လိုပြီးတော့စာတင်ရတာမနှီးညူတော့ဘူးပေါ့နော်။အတန်ထွက်ကလေးတွေလည်းပို့ပြီးတော့မှကောင်းလာတယ်။ပြီးကြလို့ရှင်လို့ပြောမယ်အခုဆိုတောင်းတဲ့တမီးဆိုရင်ညဆိုလို့ရှိရင်ဒီ application လေးဖတ်ရအောင်ဆိုပြီးမှသူတို့တောင်းဆိုလာတယ်ပေါ့နော်အဲ့တော့ဒီဟာလေးကတော့အမေမေတွေအတွက်ကတော့အရန်ကောင်းမယ်လို့သာချက်မယ်ဟုတ်ကျွန်တော်ကပေါ့နော်အခုကနီးပညာကလည်းတိုးတက်လာပြီအဲ့တော့ကျွန်တော်တို့ကနီးပညာအပြင်ဥမှာပေါ့နော်တခြားအင်္ဂလိပ်စာကိုလည်းတိုးတက်စီခြင်းနဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကနီးပညာရဲ့အားသာချက်တွေတွေရပါပေါ့နော်ကောင်းတဲ့ချက်လေးကိုယူပြီးတော့ဘယ်လိုမျိုးကိုယ့်ရဲ့ကလေးတွေရဲ့အင်္ဂလိပ်စာကိုပိုကောင်းအောင်လုပ်မယ်ဆိုတာကိုလုပ်ပေးစီခြင်းနဲ့ယူရခြင်းနဲ့ကျွန်တော်တို့ဘယ်ဖြစ်ပြီးမှအောင်စတင်ခဲ့ရဖြစ်ပါတယ်ကျွန်တော်အနေနဲ့ကတော့နီးပညာဆိုတာကကျွန်တော်ဘက်ကတော့အင်္ဂလိပ်စာဘက်ပေါ့နော်ကျွန်တော်ငယ်ငယ်လေးကနေအင်္ဂလိပ်စာကိုဝါသနာပါတယ်အခုခေတ်မှာဆိုလို့ရှင်အင်္ဂလိပ်စာကဒါမဖြစ်မနေလူတိုင်းဒီမှာပြောတတ်တဲ့ဟိုဘယ်လိုပြောမလဲ universal language တစ်ခုဖြစ်လာပြီပေါ့နော်ဒါကြောင့်မို့လို့ကိုယ့်ဘက်ကနေတစ်ဖက်လမ်းအပါဝင်ကူညီလိုက်လို့ရှင်မြန်မာနိုင်ငံသားသမီးမိလေးတွေအင်္ဂလိပ်စာတိုးတက်သွားစေခြင်းနဲ့စိတ်နဲ့ကျွန်တော် professional မှာပါဝင်ခဲ့ရခြင်းဖြစ်ပါတယ်ခင်ဗျဟုတ်I wonder how to feel. မိမိလေးကအခုဆိုရင်ကျွန်တော်တို့ level A စပြီလားဒီအပေါ်မှာပြင်ပြင်လေးတို့မြင်ရပါလိမ့်မယ် level B အထိရောက်လာပြီပေါ့နော်သူအခုချိန်ကြီးလုံးဝမမာသေးပါဘူးခင်ဗျာမိမိလေးတက်လက်ဖက်ဥပမာတန်းကြားရရစေအင်္ဂလိပ်စာကကြတော့လေကျမတို့တွေကိုယ့်ကလေးကဘလို့ကျောင်းပဲတက်ပါစေပေါ့နော်ဒီ private school ရှိမယ်ဒီမြန်မာစာသင်ရိုးနဲ့သင်တဲ့ကျောင်းတွေရှိမယ်ဘလို့ကျောင်းကိုပဲတက်တယ်အင်္ဂလိပ်စာကတိထားဖို့ပေါ့နော်တက်ထားဖို့အရန်အရေးကြီးတယ်အင်္ဂလိပ်စာတက်ထားတဲ့အခါမှာကလေးတွေကသူ့ရဲ့ဗဟုသုတတွေလည်းအများကြီးများသွားတယ်လို့ပေါ့နော်လေ့လာနိုင်စွမ်းနေတစ်ချိန်ဒီကျောင်းနေ
ရွေးချယ်ခွင့်နေပေါ့နော်အလောက်ကန်ရွေးချယ်ခွင့်နေပုံမှုပွင့်လန်းလာတာဖြစ်တဲ့အတွက်ဘဝအောင်မြင်ရေးအတွက်ကိုပေါ့နော်ခွဲရတာချင်းတူတူတောင်မှမေဂျာတူတူတောင်မှအင်္ဂလိပ်စာတက်တဲ့သူကပို့ပြီးတော့ဝေးဝေးရောက်တယ်လို့မျိုးပေါ့နော်အဲဒါကြောင့်မလို့ကျမကကလေးတွေကိုဟိုအများတန်းကျမပြောနေကြအင်္ဂလိပ်စာကိုသင်ပေးပါအင်္ဂလိပ်စာနဲ့ရင်းနှီးစေပါပေါ့နော်ဒါကိုပြောနေကြအတိုင်းပဲဒီနေ့ဒီ brainy ပတ်နဲ့ပတ်သက်ပြီးတော့လဲပေါ့နော်ကျမတို့ကလေးလေးနှစ်နှစ်လောက်ကလေးကနေအင်္ဂလိပ်စာကိုစပြီးတော့လေ့လာလို့ရတာဖြစ်တဲ့အတွက်အဲကျမရဲ့ပရိသတ်တွေကိုလည်းအားပေးရင်းနဲ့ပေါ့နော်ကလေးတွေကိုအင်္ဂလိပ်စာကိုဟို device တွေဒီ screen time တွေပေးမဲ့အစားပေါ့နော်ဒီလိုပတ်လေးတွေနဲ့သင်ပေးရင်ကောင်းတယ်ဆိုတာလေးတွေကိုလည်းကျမပြောပေးရင်းနဲ့ပေါ့ဒါကိုမိတ်ဆက်ပွဲတက်ဖြစ်တာပါရှင့်ကျွန်တော်တို့ကပေါ့နော်အခုကနီးပညာနဲ့ပတ်သက်တဲ့ကျွန်တော် company ဖြစ်တဲ့အတွက်ကျွန်တော်တို့ကဟိုပါပေါ့နော်ဟိုကလေးမိဘတွေကိုတေချာလေးရှင်းပြပေးရတယ်။ရှင်းပြရဲ့အခါမှာလည်းကျွန်တော်စိတ်ရှိရှင်းနဲ့ပြောပြပေးရတယ်ပေါ့နော်။ဘာလို့လဲဆိုတော့အခုကမြန်မာနိုင်ငံကကြတော့ဒီမိဘတွေကကြတော့ဒီဒီပညာနဲ့ပတ်သက်လာလို့ရှိရင်တော်တော်လေးအလံဝေးတယ်။အဲ့တော့ကျွန်တော်တို့ကဒီပေါ့ဒီ AI ကိုအသုံးပြုထားတဲ့ဒီ application ကပေါ့နော်။ဘလောက်ဒီကလေးတွေရဲ့ဒီအင်္ဂလိပ်စာကိုအထောက်ခံဖြစ်စေလဲပြီးတော့အင်္ဂလိပ်စာဆိုတာကဟိုပြောင်းရှင်းလဲပူစာပေါ့နော်။စာတင်ကြားတဲ့အခါမှာသင်လို့ရလဲဆိုတာကိုကျွန်တော်တို့ကသိစေချင်တဲ့အတွက်ကျွန်တော်အချိန်ယူပြီးတော့ရှင်းပြပေးရတယ်။အဲ့တော့ကျွန်တော်တို့အခုချိန်မှာဆိုလို့ရှိရင်တော့မိဘတွေကိုတော့ဟိုအခုချိန်မှာတော့တော်တော်လေးရှင်းပြနိုင်နေပြီပေါ့နော်။ကလေးတွေပညာရေးအတွက်ကိုလည်းအထောက်အကူဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဆရာဆရာမတွေအတွက်ဆိုလို့ရှိရင်ဒါအရင်အထောက်အကူဖြစ်တယ်။အထူးသဖြင့်ဆိုရင်ဒီတင်ကားစာတွေဆွဲတာတွေစာကလေးစာတင်တော့မယ်ဆိုရင်ဒီကလေးနဲ့ဘလူးပုံစံမျိုးလေးနဲ့လိုက်လဲဆိုတာစာတင်စာတင်တဲ့ဟာလေးဆွဲတာမျိုးလေးဆိုလို့ရှိရင်လည်းဒီမှာအဆင်ပြေတယ်ပေါ့နော်။အဲ့တော့ဟိုကလေးအတွက်လည်းပို့ပြီးတော့ဖန်ဖြစ်တယ်။နောက်တစ်ခုကျတော့အမှတ်ပြေတဲ့ဟာမှာဆိုလို့ရှိရင်လည်းပို့ပြီးတော့တိကျတာပို့ပြီးတော့တိကျလေးဖြစ်တယ်ပေါ့နော်။အဲ့တော့ဂျာမျိုးလေးတွေလည်းအရင်ကောင်းတယ်ပေါ့နော်။application မတုံးခင်ကတော့ဟိုစာအုပ်ကလေးဖတ်ပြပေးဖြစ်တယ်။ဒါပေမဲ့ဒီအင်္ဂလိပ်စာစာအုပ်တွေကလေအဲ့လိုစိတ်ဝင်စားစရာကောင်းတဲ့ရုပ်ကလေးတွေနဲ့ဆိုလို့ရှိရင်အရန်စေးများတယ်ပေါ့နော်။အဲ့တော့အခုဒီ application တုံးတော့လေဒီ application မှာတော့အဲ့လိုကတ်တုစာအုပ်စုတစ်ထောင်ကျော်ရှိရယ်။ကိုစိတ်ဝင်စားတဲ့ဟာဆိုကလေးကိုပြလိုက်ပြီဆိုသူကရွေးတော့လေအမှသားချိတ်တဲ့ပုံစံမျိုးလေးလည်းရှိရယ်။တနည်းချိတ်တဲ့ပုံစံမျိုးလည်းရှိရယ်ဆိုတော့တရက်ကိုနှစ်အုပ်ဆိုလို့ရှိရင်တော့အဲ့လိုမထက်ဘူးပေါ့နော်။အဲ့လိုမျိုးဆိုတော့ကလေးကိုတော့ဒီလိုဒီ application နဲ့လည်းစာအုပ်တွေဖတ်ပြဖြစ်တယ်ပြီးတော့သူတို့အဲဒီ perfect ကပဲထုတ်တဲ့ဆက်ကလေးနဲ့လည်းအတန်ဖတ်ကလေးတွေတင်ပေးဖြစ်တယ်ပေါ့ဟုတ်ပါဘူး။အနည်းကတော့အဓိကကတော့သူတို့အတွက်အချိန်တစ်ခုအဲကြံတဲ့အချိန်မှာတော့အားရင်အားတယ်လို့သူတို့အတွက်အချိန်ပေးပေးမယ်။မအိတ်ခင်တနာရီကတော့သူတို့အတွက်တေချာပေါက်တီးတဲ့အချိန်ဖြစ်သွားတာပေါ့နော်။အဲ့ဒီအချိန်လေးမှာတော့သူတို့နဲ့အတူတူကစားတယ်စာအုပ်ဖတ်တယ်အဲနမေခုနပြောတဲ့တနေ့တအုပ်ဖတ်တယ်ဆိုတဲ့ဟာအဲ့ဒီအချိန်မှာလုပ်တာ။အဲ့ဒီအချိန်မှာလုပ်တယ်ပြီးတော့သူတို့အတွက်ညာအိတ်ခန်းလေးတကူအသက်ရှင်းလုပ်ပေးတာလေးအဲ့ဒီတနာရီကတော့တေချာပေါက်သူတို့အတွက်ဖယ်ပေးထားတဲ့အချိန်ပေါ့နော်။ကြက်ချက်ကအရန်သဘောကျတယ်။ကြက်ချက်ကအထူးသဖြင့်အဲ့ဒီကဆက်ကလေး brainy pad ဆိုရဲဆက်ကလေးပေါ့နော်။သူက screen time လည်းမဟုတ်ဘူး။သူက paper လေးနဲ့လောရတာဆိုတော့တို့ကလေးအတွက်မျက်စိပျက်စီးမှလည်းပူစရာမလိုဘူး။ပြီးတော့ကြက်ချက်ကအရန်သဘောကျတယ်။အဲ့ဒီကထွက်တဲ့အတန်လေးကလည်းအချစ်စရာကောင်းတယ်ပြီးတော့အဲ့ဒီ exercise လေးတွေနဲ့ဆိုတော့သူ့အရွယ်အတွက်ကအတော်ပဲပေါ့နော်အဲ့တော့သူအရင်ကြိုက်တယ်အဲ့ဒါလေးအဲကျွန်တော်တို့ဒီနေ့မိတ်ဆက်ပွဲအခမ်းအနားမှာအဓိကမိတ်ဆက်ချင်တဲ့ product ကတော့နှစ်ခုရှိတယ်ပေါ့နော်ပထမတစ်ခုကတော့ Perfect English app နဲ့နောက်တစ်ခုကတော့ Brainy Pad ပေါ့ Brainy Pad ကတော့ကျွန်တော်တို့အသက်3-5နှစ်ကနေ6နှစ်9နှစ်အရွယ်ကလေးတွေအထိဒီပစ္စည်းလေးကအထောက်အကူပြုပေးနိုင်တယ်ပေါ့နော်နောက်ဒီ English app ကတော့အသက်14-15တသားမီမီလေးတွေအထိအင်္ဂလိပ်စာသူတို့လေ့လာသင်ယူလို့လာတော့တဲ့ဒီကျွန်တော်တို့ application advance ဖြစ်ပါတယ်ခင်ဗျာဟုတ်အဲကျွန်တော်တို့ဒီ application နဲ့ brainy pad လေးဝယ်ယူအားပေးချင်တယ်ဆိုလို့ရှင်တော့ကျွန်တော်တို့ Facebook မြန်မာ page ကနေတစင်ဓာတ်ရိုက်ဆက်သွယ်မှာယူလို့ရပါတယ်ခင်ဗျာဟုတ်သူကကြတော့ဟော app ဆိုလို့ရှင်ပေါ့နော် app ဆိုလို့ရှင်ရင်ကိုယ့်ကလေးရဲ့ english စာ level ကိုစစ်လို့ရတဲ့အဲဟို lesson measures ဆိုပါတယ်ပေါ့နော်ကလေးကအဲကြတော့ကိုယ့်ရဲ့ english စာ level ကကလေးရဲ့ english စာ level ကဘယ်လောက်ရှိပြီလဲဆိုတာကို auto စစ်သွားပြီးတော့သူနဲ့သက်ဆိုင်တဲ့ဘယ်လိုစာအုပ်လေးဖတ်ရမလဲပေါ့နော်ဒါဟို app ထဲမှာပဲကိုကဟိုသိလို့ရတယ်တမတ်လို့ရတာဖြစ်တဲ့အတွက်ပေါ့နော်မိဘတွေအနေနဲ့လည်းကိုယ်ကလေးရဲ့အင်္ဂလိပ်စာ level ဘယ်လောက်လဲဘလို့တွေထောက်ပံ့ပေးလို့ရမလဲဆိုတာသိရတယ်ပေါ့နော်နောက် brainy pad ကကြတော့လေ तू ကဟိုပတ်ကလေးဒီတိုင်းဆိုပေးမယ်ပေါ့နော် screen time မဟုတ်ဘူးဒါပေမဲ့လည်း तू screen time လို့မျိုးပဲပေါ့နော်ကလေးတွေအတွက်ကိုတစ်ဖက်သက်တဲ့ကစားနေရတာမဟုတ်ပဲねအပတ်ကလေးကနေမိကိုနေပြန်မေးတယ်အဲ့တော့ကိုကပြန်ဖြေတယ်မှန်လို့ရှိရင်မှန်တဲ့အဖြေဆိုပြီးတော့ပြန်ပြောတယ်ပေါ့နော်ဆိုတော့ပြောရင် interaction ရှိတယ်ကလေးလေးတွေအနေနဲ့ကိုက तू ကမေးတဲ့အဖြေကိုကိုကရွေးလို့ရတယ်ကိုရွေးတာကိုမှန်တယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဒါလေးတွေက screen time မဟုတ်ပဲねဒါဟိုကလေးတွေကိုစိတ်ဝင်စားစေတဲ့အင်္ဂလိပ်စာအပြန်အလှန်ပေါ့နော်ဟိုဆရာတယောက်ရှိတယ်လို့မျိုးဘေးမှာကစားပေါ်တယောက်ရှိတယ်လို့မျိုးစကားပြောပြီးတဲ့အဖော်တယောက်ရှိနေတယ်လို့မျိုးပေါ့အပြန်အလှန်လေးအဲလှုပ်ဆောင်တင်ပေးသွားတာဖြစ်တဲ့အတွက်ကလေးတွေသဘောကျမယ်လို့ထင်ပါတယ်ဟုတ်သူတို့ရဲ့အခုနောက်ပိုင်းပညာသင်ကြားရေးကအရန်အဆင့်မြင့်သွားပြီပြတချို့စာလုံးတွေဆိုရင်ကိုနဲ့အရန်ဝေးနေပြီဆိုတော့အသက်ထွက်လည်းမမှန်ဘူးပေါ့နော်
အဲ့တော့ဒီအဆောက်အဝဲလေးတွေနဲ့ပဲဒီပြန်ပြီးတင်ပေးရတာပေါ့အခုဒီ perfect မြန်မာမှာဆိုလို့ရှိရင်ဒီ application ကတခုကောင်းတာကြောင့်ကလေးတွေအတန်ထွက်ကိုဒီဆက်ကတော့မတ်မိတယ် application နားထောင်ပြီးတော့မှဒါအတန်နေပါတယ်ဆိုလို့ရှိရင်ပြန်ပြင်တာမျိုးလေးရှိရပေါ့နော်အဲ့တော့ဒါလေးကတော်တော်လေးမိုက်တယ်ဟုတ် perfect ရဲ့ application ဆိုလို့ရှိရင် तू ကဟိုစကလေးကို test လုပ်လို့ရတယ်အဲ့ဒီ test လုပ်လိုက်တဲ့ဟာပုံမှာမူတည်ပြီးတော့ तू ကလေးအတွက်တင်တော်တဲ့ level လေးတွေစာအုပ်ကလေးတွေကို तू ကပို့ပြီးတော့ focus လုပ်ပေးရပေါ့နော်အဲ့လိုဆိုတော့ကိုကအထွေထူးကြီးသူတို့ကိုသူတို့ဘာလေးတွေဖတ်တင်လဲဆိုပြီးတော့ live ပြီးရှာပေးနေစရာမလိုတော့ဘူးပေါ့ဒါပေမဲ့သူကအရင်တော့ကတော့ပုံမှန်ဆိုလို့ရှိရင်ဒါပေမဲ့စာအုပ်လေးတွေလည်းဖတ်ပြတယ်အစာအုပ်လေးတွေလည်းဖတ်ပြတဲ့ပြင်ဒီလိုဟာလေးတွေလည်းထပ်ပေါ်လာတဲ့အခါကျတော့သူတို့အတွက် learning လုပ်ရတာပို့ပြီးတော့ happy ဖြစ်လာတာပေါ့နော်အရင်ကြီးလေငါစာလုံးနေရကိုရင်ငယ်ငယ်တုန်းကဆိုလဲစာလုံးနေရဆိုမကြိုက်ဘူးလေနော်သူကြသူတို့ကကစားနေတာအမှန်တော့သူတို့စိတ်ထဲမှာသူတို့ကစားနေတယ်ပဲဒါပေမဲ့သူတို့အတွက်အကျိုးရှိစွာကစားနေတယ်ပေါ့ဟုတ်ဟုတ်ကဲ့ပါကျွန်တော်ဒီ Payfish application ပေါ့နော် Payfish မှာကမိတ်ဆက်ပေးတယ်ဒီ Payfish menu ပေါ့နော် Payfish application ကဆိုရင်ပေါ့နော်ခလေးတွေပေါ့ငွေစင်ကလေးကဒီခလေးတွေကိုအင်္ဂလိပ်စာကိုစနစ်တကျသင်ယူခြင်းမဲ့မိဘတွေအနေနဲ့ပေါ့နော်ဒါစမ်းသုံးကြည့်စီခြင်းပါတယ်ခလေးတွေအတွက်ကိုမျိုးဒီလိုမျိုးပေါ့နော်ဒီနီးပညာကိုအသုံးပြုပြီးတော့အသုံးချတဲ့ဒီ product လေးနဲ့အတူခလေးတွေရဲ့အင်္ဂလိပ်စာကိုငွေစင်ကလေးကမြင့်တင်ပေးဖို့ကိုကျွန်တော်တို့ကစမ်းသုံးကြည့်ဖို့ဖိတ်ခေါ်ခြင်းပါတယ်ကျွန်တော်ဒီ application လေးရဆိုလို့ရှိရင်ငွေစင်ကလေးကပေါ့နော်အသက်2နှစ်3နှစ်ကနေစပြီးတော့12-13ခီပေါ့နော်ရှိနေတဲ့ခလေးတွေအနေနဲ့ဒီအင်္ဂလိပ်စာကိုပေါ့နော်ဒီအခြေခံပိုင်းနိုင်အောင်ဒါဘေးကနေဘာကျူရတယောက်တီချာတယောက်ရှိနေတယ်လို့မျိုးဘေးကနေပေါ့နော်ထပ်ဖို့ဖြစ်မှာတော့အတိအကျပဲဖြစ်ပါတယ်ခင်ဗျဟုတ်ဟုတ်ကျွန်တော်အနေနဲ့ကတော့ဒီ TV ကနေဖြစ်ဖြစ်ဖုန်းစကရင်ကနေဖြစ်ဖြစ်ကြည့်ချင်ရအထူးသဖြင့်ဖြစ်ဖြစ်မိမိလေးပေါ့နော်အဲကိုယ့်ရဲ့သသားမိမိလေးတွေကိုငငယ်လေးကနေအင်္ဂလိပ်စာနဲ့ရင်းနှီးအောင်ဒါအထောက်ပံ့ပေးကြပါကျွန်တော်တို့ Perfect မြန်မာလည်းဒီဖက်တလန်းကအကောင်းဆုံးဖြစ်အောင်နောက်ပြီးအင်္ဂလိပ်စာနဲ့ပတ်သက်ရင်ထူးချွန်ထက်မြင်အောင်ကြိုးစားပေးနေတဲ့အတွက်ကျွန်တော်တို့ Perfect မြန်မာကိုလည်းအများကြီးချစ်ပေးပါအများကြီးအားပေးပါနောက်ပြီးတော့ဒီသသားမိမိလေးတွေနောက်ပိုင်းမှာလည်းအင်္ဂလိပ်စာပုံမိုလေးတာနိုင်အောင်ကျွန်တော်တို့ Perfect မြန်မာအဖွဲ့သားတွေကဆက်လက်ပြီးတော့ကြိုးစားသွားပါအောင်မယ်လို့ပြောချင်ပါတယ်ခင်ဗျ Perfect မြန်မာရဲ့ product များကိုအောင်မြင်စွာမိတ်ဆက်ပြည်သူဆောင်ကျင်းညာပါစေခင်ဗျCongratulations, Perfish Myanmar! I wish more success in the future!